Yami Dura Mirya Meza Pamadan Thana Viramni Tekavrandamadi Yami Idame Punya Nibanata Pisayong Hodu Ashimya Pya Pyarvido E Yane Yaku Pulau Yado Wea Wasakudo Ludan Yado Dana Kudo Saudi Yado Dila Kudo Wamya Yado Bhavana Kudo Pasuzudi Nibbān Ya Jiao Yao Jiao Gong Miat Do Athao Ban Di Sin Sit Mat Dwe Phit Ba Se Tari Ti Tarani Na Taha Pin San Tilan Dhamman Tandukkhang Kattva Appamāti Na Thanpāti Tha Tandana ne Nathangaya Chauset Dongkut Kozan Dagri Tong Dongya Shiset the Kutne Uru Himanda Song Drinka Nat Zamung Dampi Jo Konaye Nathan the Set Bogutne Sadala by no Wimpala the Set Shi Danin Lang Ning Yalwin Yangong Dang Yangong Yuk Myangong Yukne Dalali Langwa Tana Yimene Yinjimu Muni Tana Zabudiri Baymano Myakima Sayen Jemba de Tama Dabi Yene de Ambwe Mati Alushinina Madanda Soya Nasanga Nepi Muine Atay Muine Kudo Muine Tiango chicken, Tiango net that Tiane Muilio, Tiane Pio, Tiango Miano, Tiango Nambu Tali Shija, the Duro Gongli, a Bidga Dombo, Dogdanda, Bidga. Niken, Ayanto Dream Tayoda Niken, Nagana Wega, Nayok, Bandido, Tangada, Diodan, Tanyok, Sara Wetman, La de Dutia, Dogdan, Tiado, Miamalo, Ami Bino. Chanyan Tata, Nichin Bapi, Tiado. Tidiado Yajigan Bono Jimiasu Apia Horo Mogere, Dea. Ameshilu, Pibido Api Horo Mogere, Dea. Along Dambuji de, along Juji de, along Jezumia. Along Dambuji, Juji, Jezumia de, Deando de Gudangaro Miabong, Shengong Diga. Mabiong Mabia, Yasong Mude, Dadan Deado Miajigo, Mohodimi, Manandimi Ma. Pyandian Danga, Yarnamiat Dongbaru, Kono, Jesu, Utima, Bansi, Bido. The young benches, say Pidon, don't ask me, and don't look at Totanda Benu, Piashin Goromia G. The Ahodu, the Anna to Brida Banturo Gonguga. Namo Dada Asa, Chile, Mahabanama, Piashikuji, Dong J. Donga. Yodi Limia Swana, Chimo, Shiku like Onzo. Namo Tata Bhagavata Arahata Tammatang Buddhata Namo Tata Bhagavata Arahata Tammatang Buddhata Namo Tata Bhagavata Arahata Dhamma Tang Buddha Dadu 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 Kaintu Tudiyam Puritata Hoti Kaintu Sinam Patatati Kaita Sambi Radom Mizon Taban Dokham Pamozadi Kaindu Dudiyam Puritata Hoti Kaita
Kaitu Sinam Padantati, Kaita Sambi, Radom Mizon Tamba, Dokha Pamozati. Ponoji Miaswan, Pian Wuti, Bi Monzidon, Jonglo, Mandarin, Dono, Mudia, Kanya, Dangonia, Che Nabjamari, Yaula, Cha Nana Modon, a Lin Yagreka, Boroni Miaswan, Pian, Kaisa, Naga Anamanu, Mayu, Amayu, Bene, Go. Bodang Kaisa is Sangadomu, Yan Dangonia, Che Dainty. Lu break that day, Yahan break that, Yahan Muda break that, Yahan Mudami break that, Lu Ubandaka, Ubandikama, break that day. The Ayi Maxi take you it below, Yan Dangonia, Senai, Nepion, Senayan, Nanaibo. I did do Luigi Dichi, Jara, Nati Piamari, Lana Jara, Pedro Lajara, and Soto. Payambu, Payampu Puga, along Kayana, Payanta Suta Suit, Wemoga, Maloyan. The Yan Nabu, Pianchin Goromia Giga, Nabiamati, Sone, Akateyan Hobiro Mure. Damamaho in a good deal of me, a pea, Matwat Lida Miaka Lampan, and say Tema, be manly jam. Majimana Pidija, Adamo, a P2 on Megum me, a PP below, a P. Diana Bo. A PP below, a P. Bono Gimias of Yantian Hobi, good Diana Bo, Lala Jara. Payale Pubu, Diale Nabu body. A good never dinya, Ditangangan, a chamber, Nadandava. A Miaji, Nadandava, a Mide, Miko. Kaindu do the yam Puritan Hodi, Kaindu Sinam Padantati. Kaidasabi Redom is on Taban Dokam Pamozadi. Taban Dokam Pamozadi, Taba Longzom Gondon, Doka Sinya Bongduma, Pamozadi, Lumiao Bai, Pamozadi, Lumiao Dodu di Doka Katin Chonina got a Nipan, me. Sinya Katin Lumiao Ongaro, Nipan, young man, Lumiao. Adoba lebe loga de nide ka chanyanta da nijine du amimya songaro niban dai di chanyanta da nijine du yajine du sanyine du mya jalo adiga di meko nyi ko me lai ta ka niban yauk chin lo tani pyo yin sin ye ma khan jin lo sin ye ma khan jin chanda po lu loka ma shi de chanda ne lu loka ma shi de sin ye ha Senior Galimia like that, you go so near. Sayin but the beetle, senior, the woyin but the be senior, the neyin but the be senior, the Jama yin but the be senior, the Poundin Sasayin but the be senior, the senior musical, Joni at the Luloka Jima. So the Varandina Yakanima, a so many the Kuye will go, Pidosasi like thee. Oh, say tell Luri, a jump ball not and a cow ye like that. Tumiago say Chanda on Malobina in Dama, say say on Malojabu Goni. Hola. Tumiago say Chanda on Lomabina in Doma. Say say on Malufu gong de, lo say there. That on a chair you are Mapolitani say table of Matana. Loga Mali, go a good tiny in it, Doka, be do the Joanne. So night Joanne de Doka de Hamia like that way. Gigi is a galona bioy, then we got yain, deluded Nigan, Yak Bada, Jahavi. Mulingani mucho Bayaze Arimia. Oh, my Gigi had to be all right. Then we got Yadan. Dimiana, then we got Yadan. Don't know, we got Yanam Horo. To me, the answer can win Bula. Huh? Win Bula. Oh. If only Mwini Kudu Mwini, so in the Halina would be Honeale. Madan Jana Litwa. The young hobby, Dali hobby like that. Kaindu do the young Buddha, Hodi, Kaindu, sin and Padan the deep. Kaidasabi Redomis of Daban Dokam, Pamozadi, Bonoji Mesfabia, the video, Chanyanda, Nijimabi Pia.
ဒီဂါထာတော်မြတ်ဒီမေကုံဒီတရားပွဲရဲ့အဓိကရည်ရွယ်ချက်ကချမ်းချမ်းသာသာနေဖို့ဘာဖြစ်ဖို့ဘယ်သူမှဆင်းဆင်းရဲမနေခြင်းပါဘူးငယ်တုန်းကခေါင်းပန်းလန်ကစားရင်ပန်းကြရင်ရှုံးတယ်ခေါင်းကြရင်နိုင်တယ်ပန်းကြလို့ရှုံးတယ်ဆိုရင်ဒုက္ခပေါ့ခေါင်းကြလို့နိုင်တယ်ဆိုရင်ဒုက္ခပေါ့အဲ့ဒါလိုပဲလောကီမှာကဒုက္ခနဲ့ဒုက္ခဆိုတာဒင်းကားပြဟိုပဲချမ်းနဲ့ဒီပဲချမ်းလို့ပဲတဲ့အစင်မပြေရင်ဒုက္ခအစင်ပြေရင်ဒုက္ခအမြဲတမ်းကစားနေရင်နဲ့ပန်းနေကြီးပဲကြာနေမရှုံးလားရှုံးလားဒုက္ခတွေမရောက်ဘူးလားရောက်လားတနေ့ဆင်းရဲနဲ့ချမ်းသာဘယ်ဟာရတာများဟဲ့ဒီအကျွေပြားစီလေးလှန်လိုက်ပန်းကြီးပဲကြာနေတယ်ဆိုရင်ရှုံးနေတဲ့ဆင်းရဲနေမှာတော့ခေါင်းကြခြင်းဘာလုပ်လိုက်ကောက်မောက်လိုက်ပေါ့ခေါင်းရခြင်းဘာလုပ်လိုက်ဟဲ့ကောင်းတယ်ကောက်မောက်လိုက်ဤရွဲ့ပြောလေလိုက်ရွဲ့ပြောကောက်မောက်လိုက်လေရပါလိမ့်မယ်အဲ့ဒါလေးထားခဲ့ပွဲမပြောသေးဘူးဘယ်လိုလေးလောက်ရမလဲဆိုတာဒီတစ်ပတ်ပြောချင်မှပြောမှလေနောက်ပွဲရှိမှပြောတော့တရားအကစီးနေအရှင်ဘုရားတပည့်တော်တို့ချမ်းသာသာနေခြင်းပါပြီဖျားချမ်းသာသာနေရအောင်ဆင်းရဲမရှိအောင်လုပ်ဖို့ရ၃မျိုးသူသိပါတယ်ဂိတုဒုတိယပုရိသတ္တဟောတိဗန္ဒီဘုံတော်နေဝန်ထုံးလင်းတောက်ပံ့တော်မူသောမြတ်စွာဘုရားဂိတုဒုတိယပုရိသတ္တဟောတိဒုတိယကိုရင်ပြောမယ်ကွယ်ဒုတိယပြောရင်ပထမမပါလို့မရဘူးလေဟုတ်တယ်မဟုတ်လားပထမပြီးရင်ပါလေဒုတိယပထမပြီးရင်ဒုတိယခင်မုန်းယောက်ျားဇနီးမယားရှိကြတဲ့သူတွေဒီမှာပါတာပဲကိုကဇနီးမယားဆိုရင်ကိုကပထမဆိုရင်ကိုရဲ့ဒုတိယဘာတူလဲပြောပါရဲယူတော့ကယူထားပြီးတော့ကိုကပထမဇနီးမယားဖြစ်နေရင်သူကိုရဲ့ဒုတိယကပါလေခင်မုန်းယောက်ျားခင်မုန်းယောက်ျားကကိုပထမလို့တွေ့ရင်သူ့ရဲ့ဒုတိယကပါလေဇနီးမယားပေါ့မိဘတွေကကိုပထမလို့တွေ့ရင်ဒုတိယကသာသမီးကကိုပထမလို့တွေ့ရင်မိဘတွေကဒုတိယအဖိုးဘနဲ့မိလေဒီတိုင်းပေါ့ဆရာနဲ့တပည့်လေဒီတိုင်းပါပဲအဲ့ဒါကိုဒုတိယဆိုတဲ့ပါဠိစကားကိုတို့ကတော့တို့ကြိုက်တယ်လို့ဘာသာပြန်နိုင်ရင်နှစ်ယောက်မြောက်လူလို့ပြန်ရတာဘုန်းကြီးဆန်တယ်လေတို့ပြန်နိုင်မယ်ကွယ်မပြအဲ့ဒါကဘုန်းကြီးဆန်လို့မပြမှဘူးဆိုမှသူကဘုန်းကြီးနှစ်ယောက်မြောက်လို့ဂိတုဒုတိယပုရိသတ္တဟောတိချမ်းသာခြင်းနဲ့ကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဂိတုဒုတိယတပည့်တော်ဘသူအပေါင်းအသင်းလောက်ရမလဲဒုတိယဆိုတာအပေါင်းအသင်းမဟုတ်ဘူးလားခင်မွန်းယောက်ျားရဲ့အပေါင်းအသင်းကဇနီးမယားရဲ့အပေါင်းအသင်းကခင်မွန်းယောက်ျားအဖိုးဖွားတွေရဲ့အပေါင်းအသင်းတွေကမြည်ရီမြစ်တွေရဲ့အပေါင်းအသင်းတွေကအေးနာဖိုးဖွားတွေပဲစိတ်ထဲမှာလေးအဖိုးဖွားတွေကပဲမြည်တွေကိုချစ်လွန်းသလားစိုးရိမ်တတ်သလားအမေအဖေတွေကပဲတန်သမီးတွေကိုချစ်လွန်းသလားစိုးရိမ်တတ်သလားဆရာမတွေကပဲတပည့်တွေကိုချစ်လွန်းသလားစိုးရိမ်တတ်သလားမိဘတွေကတန်သမီးတွေကိုပဲလူလောကအကြောင်းသူတို့ပို့အသိဆုံးပါအရှင်ဘုရားတပည့်တော်ချမ်းသာခြင်းပါလေဘုရားဘသူအပေါင်းအသင်းလုပ်ရမလဲပထမမိကုံအဓိကကတော့ချမ်းသာတာနေခြင်းနာကမိကုံတွေရဲ့ရည်ရွယ်ချက်ပထမမိကုံကပါတယ်အပေါင်းအသင်းအပေါင်းကြောင့်ဂုံတက်အဲ့ဆိုငါတရားပြောင်းဟောမှနေတယ်ဟောတော့ဟောတယ်သူတို့ကသိနေအဲ့ဒါဆိုရင်ကိုကအပေါင်းအသင်းကိုရွေးပေါင်းရမှာလားကြုံရပေါင်းရမှာလားပြောတာနံပါတ်1မိကုံကအပေါင်းအသင်းဂိတုဒုတိယပုရိသတ္တဟောတိဂိတုစေနံပတ္တန္တတိ
Padantati Somada Bambi Nangago, a Chanogo, Kaindu Sinam Padantati, Bono di Miaswapia, the Vido, Chanyam, Nije Mabi Pia, Padu Sayantia Malay. Never negavale. Padugo, never negavale. Never nega. Upon a thing young, going dead, I see the low upon John. Combieda Shidi, Saya Gaui, Saya Maye, Jahu de Mula, Shiga Noala. Shiga Noala, Pyongyang Doaga, no one that like Pyongyang like Ede, Shiga Noala, Coco Doaga, no one that die, Coco like Ede, Saya Yimju like Gila. Saya luwe go luwe no. Saya maya go man no. Không là. Abang mati le lura ve. Saya le lura ve. He pioru da piora kwe kuwa. Daya yang da phone ya da. Di lu di ma abang tin si la. Saya ho si la. Mày tông miêu mà năm miêu này rồi cạy nhí này ta. Nó thật là có mấy việc. Kain tu dunia puri tanta khodi kain tu sinam pada tadi kai dasa bi rado mezo rado mui de yoda abi rado alom mui de yo pyoda da ja le bada pya ye alom mui de yo pyoda ji so yin lu na de win ma mo bu le lu ri ne na de win aung pyo yin a shin phaya tabi do chanyam tana ni ji ma bi phaya abi rada lu kho de ba ne wadana pa ya ma le Wadana Mira. The children, Wadana Palai Dali, Turu Wadana Para, Loyin, Jiwa Dude, Omiandora, Shula. The children, Turu Wadana Para, Loyin, Gongko Siaro. Hola Yogama Elula Mayangoma Bahama Hola Panamio. Never did me go. Never nigga. Never done. A poor party no, needy who so yin da bela, chillon da bela matibu. A poor party of meedy who a miasi dot of chinida, but do nemia paumale, but do say a demale, body wadana, bani dale, but you not china. A peri a meri at another medium, when a new veggie. Did don't know the cuckoo loy, look at Yomano. About them going Jiwa, the Magawi, yes, CB. About them going Chanda, the about them Magawi, Sayadi. Sayan man Loshi, Jiwa Chanda, the Sayan Lamlo Mani, Sayadoka Yaudi. Wadanari Kauli, Jiwa Dude, Chanda, the Wadanari Macau so ne, so you be a CV, saying, oh, the another do the Turu John Meyer at a Gong Que. See why Lumu, go say Jack, Dibuama, Chanda, go Chanda, General Chanda, Nijabala. Huh? Go say Dana Chanda. Atumia in his Sasuda Muguno. Take a chana, go say take a chana, de Villa. Elusu, you know, Didiane, but they did don't go to Kuku or the Kuku Shinelunimano. About the Jaula, Saya Jaula, Wadana Jaula, the Kuku Loela, you know. Hola. Don't go them at the Kuku Loera, don't go long Loena. Don't go loera yet, the cool loera yet, Behad or the Maloera Dora Bobbead. Not blue hoa, mamma. The cool down Loema or Jana Luevoha. Not easy the horny, no. Not Lungeri Bomeda, poor Shiro, easy the Nasco Lune. Only the cool loera door the Loeva is Humaro, Padora, Siomaronga. Eh, Elubio like a cook, don't you know?
bà đấy bóng đi xây nhà hoa đó là tâu nhiêu nó không được một là cô mà lại thì tâu nhiêu mà siêu là xị là mỹ chị mẹ quẻ để nó xảy nó cô mỹ thì nào mỹ mà dấu xin này bà để chị vũ là dấu xin chị vũ là tầm mỹ rồi chị vũ đấy phong muốn nó nghề đông này rồi tu vào quê đúng nghề đông là chị đã đi hết rồi giang gồm nhiều ít rồi màပြောlà đúng là cái anh to quê đối chị vũ là bây cá chị này mua lên bọc đông hà mua lên hết đúng không mua lên đông hà chị à ra chị vũ là hả bây cá nó cô giang gồm mà dấu xin này vào để chị là bên là bên ta chị đi mà bà đi rồi anh ấy dấu xin này mà tôi hay mà bà này chị hộ bia gì này bỏ không là dấu xin chi vũ là dấu xin chi đấy cả mà dấu xin chi này đấy bốc cụ đi mà đi dấu xin ra cả câu mà tin này là tin này là tin này là để cái chi vũ luôn là dấu xin chi rồi dấu xin ra cả mà câu bị sôi yên lý về đây giàu quá bây giờ đâu quyền đó là bây giờ đâu quyền đó là hả bây giờ quyền đó là đâu dấu xin sẽ thuộc theo quyền đó mẹ dấu xin ra cả mà câu gì chỉ ní để từ dấu xin ra cả câu gì cô về miền Nam mi lô cô về miền Nam lô ame menami ameya nga ame lolo menda aphiya nga aphi lolo ne bere yauk twaအဲ့ဒါဆိုရင်ရုပ်ချင်းစကားမကောင်းလားကောင်းလားမမီသေးတယ်ကိုရင်ထိုးလီကိုရွာအကြောင်းကိုပြောလို့ရလားတို့ရွာမှာဟိအဲ့လိုမျိုးပိတ်ကာကြီးပြတာလေဒုက္ခကတော့ကိုယ်ကိုလေးချင်းနေဝင်းတို့ညုံဝင်းတို့သူတို့ထက်တောင်စောပါသေးတယ်ကြော်ဆွေတို့ရွှေပါတို့လေမမီသေးတယ်ကိုယ်တို့ကတော့ရှေ့သုံးကကြည်တာပဲဒီမော့ကြည့်ရတာကိုအရသာရှိတယ်လေကလေးဆိုတော့အဲ့ဒါကိုယ်တငယ်ချင်းတွေရောရွာထဲအဲ့လိုကြည်ကြတာပေါ့ငါတိတိလေးတွေပေါ့ကလေးတွေဘာချီအောင်မှ3 4 5တန်း6တန်းပေါ့လေရှေ့တော့ကြည်ရွှေပါကမှတ်မိသေးတယ်ကဲရုပ်ရှင်ကြည်ဘူးတယ်နော်ပိတ်ကားရွှေပန်းကားကိုကြည့်ဟာရွှေပန်းကဟိုကဘာလဲရွှေပန်းဟိုကဘာလဲတင်းဘယ်လိုဟုတ်တယ်တင်းလာပါလဲဟုတ်တယ်ဟိုဘက်ကဒီဘက်ရွှေပန်းကဟိုဘက်မင်းသမီးမဲ့ကြည်နေတော့ရှိသေးဒီဘက်ကချီဘူးကြီးလေဟာဘလို့ခေါ်မလဲတိတ်ကိုင်းကြီးနဲ့လေရွှေပန်းကိုရိုက်မယ်ဆိုပြီးပြေးလာတာတို့ရွာကကိုဖုတ်တုတ်ဆိုတဲ့သူကလေဟဲ့ကောင်ရွှေပန်းမင်းရိုက်တော့မယ်ဒီဘက်လဲဆိုအဲ့ဒါရွှေပန်းကလဲလိုက်ရောဟိုကအရိုက်နဲ့ရှောင်ပြီးထိုးတာချီဘူးလဲသွားတယ်ဘဒုကေလိုက်လို့တော်သွားတာဖုတ်တုတ်ကအော်တာဟဲ့ကောင်ချီဘူးမင်းရိုက်တော့မယ်နောက်ကလာနေပြီလဲကြည့်ဆိုတော့ तू လဲကြည့်လို့လဲပြောလိုက်ရောဟိုကဘာဖြစ်လဲလဲကြည့်တာလဲကြည့်လို့မြင်လဲသွားရောအောင်မဲဒုတ်တွေဘာတွေရှောင်ပြီးတော့ထိုးထဲတာချီပူကြီးလဲသွားဟုတ်တယ်လေရိုက်တော့သေသွားရင်တို့ရုပ်ရှင်ဆက်ကြည့်လို့ဘယ်ရတော့မှာတော့ဟုတ်လားမဟုတ်ပါဘူးဘဒုကေလိုက်လို့ဖို့တုတ်ကေလိုက်လို့သူတော်ကောင်းတို့ရည်စရာမောစရာပြောတတ်ပေမဲ့လို့ကိုဖိုးတုတ်ထင်နေတဲ့သူတွေတို့နိုင်ငံမှာထုံကြီးဟုတ်လားကိုဖိုးတုတ်ထင်နေတဲ့သူတွေတော်ကအဲ့ဒါကိုနမဆိုင်ရုပ်ရှင်ဇာတ်ကားကောင်းရင်ဘယ်ရောက်သွားလဲဟိဇလန်းနဲ့ရောက်သွားတယ်မဟုတ်လားဟုတ်လား
တကယ်လို့ဟောတဲ့ပုဂ္ဂိုလ်ကတရားအာရဘာယဟောပြီးတရားနာတဲ့သူကလည်းအာရဘာယတရားနာပြီးတရားကောင်းတယ်ဆိုရင်ဘယ်ထဲရောက်မယ်ဟောရုပ်ရှင်နဲ့ရောက်သွားမှာလားအိုးသူတော်ကောင်းတို့ဉာဏ်နဲ့စဉ်းစားလိုက်ပါကို့မှာအပေါင်းအသင်းရှိတယ်ဘုရားရှင်ကိုရောမြတ်ကြီးကိုခုနတ်သားကဘု து ပေါင်းရမလဲမေးပြီကို့အပေါင်းအသင်းစီစိတ်ရောက်သွားလိုက်မပေါင်းသင်းရသေးတဲ့သူပေါင်းသင်းနေတဲ့သူပေါင်းသင်းထားတဲ့သူအပေါင်းအသင်းနေမရှိဘူးလားစိတ်မရောက်ဘူးလားရောက်လားအပေါင်းအသင်းစီကိုလည်းစိတ်ရောက်ပြီးဆရာစီကိုလည်းစိတ်ရောက်ပြီးဝါဒနာစီကိုလည်းဝါဒနာမရှိကြဘူးလားရှိကြလားโอ้တချို့ဆိုရှိတယ်ခွေဒီအချိန်ရောက်လာရင်ကျွန်တော်စိတ်တွေဘယ်အချိန်တော့အမညနေခင်းနေဟုတ်တယ်ငါတကာတွေကဘယ်ချိန်မှစိတ်ဖောက်တာညနေခင်းမှစိတ်ဖောက်တာအမေလက်တုံချီတုံဖြစ်လာတာလေဒီအချိန်ရောက်လာရင်ကျွန်တော်စိတ်တွေဖောက်လာတယ်ဒီအဲ့ဒါငါတကာကြီးတွေပေါ့တကာတွေပေါ့ငါတကမကြီးတွေတကမတွေကြတော့လေနော်အတင်းပြောဖို့ပြောပဲတွေ့တာနဲ့ဒီအချိန်ရောက်လာရင်ကျမစိတ်တွေခေါင်းတခါကြီးတွေစိတ်ဖောက်တာဘယ်အပိုင်းညနေပိုင်းဒကမကြီးတွေစိတ်ဖောက်တာကတနေ့ကုန်မှာဟာရုပ်ရှင်နဲ့စိတ်ရောက်တယ်လို့မိမိတို့တရားတွေကိုစိတ်ရောက်တော့မူလိုက်ကြပြီဆိုရင်ဘယ်လိုစိတ်ရောက်မှမလဲကိုဘသူနဲ့ပေါင်းသိနေတာလေကိုဘသူကိုဆရာတင်ထားတာလေကိုဘာရီဝါဒနာပါနေတာလေအဲ့ဒီထဲမှာမှကိုအပေါင်းအသင်းကြောင့်ကိုကချမ်းသာနေတာလားဆင်းရဲနေတာလားကိုဆရာကြောင့်ချမ်းသာနေတာလားဆင်းရဲနေတာလားကိုဝါဒနာကြောင့်ချမ်းသာနေတာလားဆင်းရဲနေတာလားလို့အလူလူပေါ်မလာဘူးလားတရားဟောတဲ့ပုဂ္ဂိုလ်ကပါဇက်ကလေးလှုပ်ပြီးနီးပြီးလမ်းပြလှုပ်ယုံပဲကြံတန်းကကိုတိုင်းဇက်ထုတ်ပါမှာကိုတိုင်းဇက်လန်းနဲ့ပါမှာဟုတ်လားဂိန္ဒုဒုတိယပုရိသတ္တဟောတိဘုန်းတော်ကြီးမြတ်စွာဘုရားတပည့်တော်ဘု து ကိုပေါင်းသိရပါမှာလဲဘုရားဆင်းရဲတွေလွန်မြောက်ချမ်းသာအောင်ဘု து ပေါင်းသိရမှာလဲဘုရားဘုရားရှင်ကိုရောမြတ်ကြီးကတခွန်းနဲ့ဖြေလိုက်သည်လူရင်းတူရှင်ပဲဖြေလိုက်တယ်ဟိတန်ဖိုးကြည့်လိုက်တာတော့ပြောမနေနဲ့တော့ရှင်ဘုရားတပည့်တော်ဘု து ပေါင်းသိရမှာလဲချမ်းသာဖို့ဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကဖြေလိုက်တယ်ယုံကြည်ရတဲ့သူပေါင်းတဲ့ဟာနဲ့ယုံရတဲ့သူရဲ့မယုံရတဲ့သူရဲ့ဘယ်သူပေါင်းမလဲယုံရတဲ့သူနဲ့မယုံရတဲ့သူအပေါင်းအသင်းကိုခွဲလိုက်ရင်ဒီမနှမျိုးရှိသည်မယုံရတဲ့သူနဲ့ယုံရတဲ့သူဘယ်သူကဒုက္ခပေးသည်ဘယ်သူကဒုက္ခပေးသည်ဓမ္မတရားပဲဟုတ်လားရှင်းသွားပြီနော်ဒါမြင့်ကိုပေါင်းသင်းနေတဲ့သူနဲ့ဖျားဟောတာနဲ့ကြိုက်သွားတော့ဝမ်းမသာဘူးလားမကြိုက်ရင်နော်ငူမှာအဲ့လိုဆိုတော့ဆက်မဟောရတော့ကနင်တော့ကြိုက်သွားရင်ဝမ်းသာတယ်မကြိုက်ဘူးဆိုရင်တော့ငူမှာဆိုတော့ဒါပေမဲ့ကို့မှာအပေါင်းသိမ်းမရှိဘူးလားကို့အပေါင်းသိမ်းကိုယုံရလားအိမ်ကလူကြီးယုံရလားဟာအိမ်ကလူယုံရလားဟာမယုံရပါဘူးဖေအလုံးသွားနေကြပြန်နေကြအချိန်ရှိတယ်လေသွားနေကြပြန်နေကြတဲ့စောသွားရင်ယုံလားဟောမယုံဘူးလေဒါမြင်ပြန်နေကြတဲ့နောက်ကြရင်ဟောမယုံဘူးတဲ့ဒါမြင်အိမ်မကပ်ရင်ဒါမြင်တပတ်မှာတရက်လောက်ကွယ်အိမ်ကိုကတ်တယ်ဆိုရင်ဒါတခုခုပဲခါတိုင်းဒီလောက်အပြေထွက်နေတဲ့သူကခဏမှအိမ်မှာနေတယ်ဆိုရင်တော့ယုံလားဟာဒါမြင်ဒီလူတွေအပေါင်းအသင်းကယုံရတဲ့သူနဲ့မဟုတ်ဘဲနဲ့မယုံရတဲ့သူနဲ့နေရတာဆိုတော့တနေ့တနေ့စိတ်ပါဖြစ်တယ်
ဆိုဘုန်းကြီးဆိုတော့ကြွာလိုက်ကြပါလားပြောလို့လည်းမဖြစ်ဟာတကယ်အဲ့လိုကြီးဖြစ်နေကြတာလားဟေးဘာပဲပြောလေအရင်တုန်းကတော့2ယောက်3ယောက်4ယောက်5ယောက်လေကိုနဲ့တန်းတူတရွာလုံးထဲမှာလေအယုံရာဆုံးကိုဘလို့ရွေးထားတာဟောအဲ့လိုကြီးလားငါဒီတရားတွေအသက်60ကျော်ပြီတော့ငါမဟောချင်ဘူးတော့အဲ့လိုကြီးသူတို့မျက်နှာတွေကြည့်လိုက်တာနဲ့သိတယ်ဘလို့လို့ရွေးထားတာကောင်းခေါက်ရွေးထားတာကောင်းခေါက်ရွေးထားတာအရင်ကမယုံအောင်ဘူးလားခုအောင်ဟာမယုံတော့အရင်တော့အဆင်ပြေတယ်လေအရင်တော့အဆင်ပြေတယ်မင်္ဂလာဆောင်ပြီးမဆောင်ပြီးအဲ့ဒါဒီမပြောလို့လေဒါကိုလည်းမဆိုင်ဘူးဒါပေမဲ့ဒီလိုတရားခေါ်တော့မယ်ဆိုတော့တို့ကထည့်ပြောရတဲ့စကားလုံးတွေကြတော့မှန်ကန်တိကျအောင်လေ့လာရတယ် research လုပ်ရတယ်လိုက်လေ့လာမေးတာမင်္ဂလာဆောင်မဆောင်ခင်ကအဆင်ပြေကြတယ်မင်္ဂလာဆောင်ပြီးတော့အဆင်မပြေဘူးအဲ့လိုတွေပါတွေမဟုတ်ဘူးတကယ် research လုပ်လေ့လာကြည့်တော့မှလေဘယ်အချိန်ကစပြီးမယုံရတော့တာလဲဘယ်အချိန်ကစပြီးအဆင်မပြေတာလဲဘယ်အချိန်လုံးအထိအဆင်ပြေတယ်လဲဆိုရင်လေပြောရမလားသူတို့ဘုသိပါတယ်ကွယ်ဂိတုဒုတိယပုရိသတ္တဟောတိဘသူကိုပေါင်းသိရမလဲဖရာယုံရတဲ့သူကိုပေါင်းယုံရတဲ့သူကိုပေါင်းလို့ပြောလိုက်တာနဲ့မယုံရတဲ့သူကိုမပေါင်းနဲ့အခုအိမ်ကမယုံရဘူးဆိုရင်ဟာအဲ့လိုပြောလို့မကောင်းဘူးနဲ့ငါမဟုတ်တော့ငါစကားချတယ်တကယ် research လုပ်ကြည့်တော့လေကို့အဖေကို့အမေရစပြီး research လုပ်ခဲ့တာဘာကြီးဘာတွေဦးကြီးဦးလေးတရွာလုံးကိုအောင်ကိုလုပ်ကြည့်တယ်ဟေ့တက္ကရာမတွေလည်းအဲ့လို research လုပ်ကြည့်တော့အဖြေထွက်တယ်ပြောရမှာလားအရင်တော့အဆင်ပြေတယ်နောက်အဆင်မပြေဘူးဆိုတာရှိတယ်မလားဟာသူတို့လိုက်လွှင့်ထားတာလားဟုတ်လားဟာငါဒါတွေခေါ်လို့ဟာအသက်20အစိတ်30အဲ့လိုမျိုးသားတွေသမီးတွေတူဆုံးအိမ်အောင်တွေဆိုရင်တော့ခိုင်းပါလေဒါကြတော့အသက်ရွယ်ကြီးတဲ့သူတွေလည်းပါတော့မကောင်းဘူးတကယ်လက်တွေ့မလုပ်နဲ့စိတ်နဲ့ပဲပေါ့ငယ်တဲ့သူတွေဆိုရင်သမီးလက်ကလေးမြောက်ကြည့်တာလေတို့လိုလက်နှစ်ဖက်မြောက်ကြည့်တာအေးဟုတ်ပြီတာမြောက်ပါဒါအမမြောက်ပါအေးဟုတ်တယ်ဟုတ်တော့မြောက်တော့မြောက်နိုင်တယ်မို့လားအေးဟုတ်တယ်ဒီလူတွေရောစိတ်ကူးနဲ့လက်ကလေးနှစ်ဖက်မြောက်ကြည့်ထားသမှာစိတ်ကူးနဲ့နော်မြောက်ကြည့်ထားလား24နာရီတရက်လုံးလုံးမြောက်နိုင်သလားဟမ်ဟုတ်လား12နာရီကြာမြောက်ရင်ဘာဖြစ်လားမြောက်ချင်စိတ်ရှိသေးလားက6နာရီကွယ်တနာရီသဘောပေါက်ပြီအရင်တော့ကတယောက်နဲ့တယောက်ဘာလုပ်ခဲ့ကြလို့အဆင်ပြေတာမြောက်ခဲ့ကြလို့အဆင်ပြေတယ်ဟုတ်လားအရင်တော့ကတယောက်နဲ့တယောက်မြောက်ခဲ့ကြလို့အဆင်ပြေတာဟဲ့ငါ research လုပ်ထားတာမှန်တာဗောဒါမျိုးဟုတ်လားမင်္ဂလာဆောင်ပြီးမဆောင်ပြီးနဲ့မဆိုင်ဘူးနော်အဆင်ပြေတယ်ဆိုတာဘာလုပ်နေကြလို့အဆင်မပြေဘူးဆိုတာမမြောက်တဲ့နေ့ကစပြီးတော့အဆင်မပြေဟဲ့ငါတရားဟောမှတော့နင်တို့အကြောင်းတွေပြောနေရတာမကောင်းငါရှက်တောင်လာသူတို့အကြောင်းတွေပြောရတာရှက်တောင်လာပြီကွယ်သူတော်ကောင်းတို့ညံနဲ့စဉ်းစားပါတယောက်နဲ့တယောက်မြောက်ခဲ့ကြတာဒီဘလောက်ပလီပလာပြောခဲ့တယ်လေအခုကျတော့24နာရီမမြောက်နိုင်အရင်တုန်းကတော့နောင်ဖြစ်လျာဘဝတိုင်းအမလီငှက်ဖြစ်တောင်တကိုင်းတဲ့ဆင်ဖြစ်တောင်တတော်တဲ့လိပ်ဖြစ်တောင်တကြွန်းတဲ့24နာရီသာမမြောက်နိုင်တာနောင်ဘဝအထိဘာလုပ်နေကြတာအမြောက်ခံရတော့လည်းမယုံဘူးလားသူတော်ကောင်းတို့ဘုရားရှင်ကိုရောမြတ်ကြီးမိန့်တော်မူပါသည်ယုံကြည်ရတဲ့သူကိုပေါင်းယုံကြည်ရတဲ့သူမှတပါတခြားသူနဲ့ပေါင်းရင်ဆင်းရဲဒုက္ခတွေမျိုးစုံရောက်ရင်
Nyane Sunda Mujaba, Goga, Yogi Redugo, Bounty, Soye Gogo Bounty, Duga, Leve, Gogo, Balulu, Nupsicina Yogi Yade, Nupsicina Shina Goga, Yogi Yade, Dugo, Bounty, the Lord, Tumiadi, Yogi Yade, Dugo, Bounty, Dajambo, Gogo, Yogi, Tide, Dupi on Loba Hola. Kimon Yagale, Yogi Dide, Dupibadi, Zanimiagale, Yogi Dide, Dupibadi, Kodawan Koji, Kosi, Kokan, Koloko, Loni, Yogi Dide, Dupidabo. Hola Zanimiagale, Yogi Dide, Dupiba, Kimon Yagale, Yogi Dide, Dupiba, Nibane, Tadamile, the Unadagu, Yogi Dide, Dupiba. A poor one named Mimi Lebe, Yogi Dide, Dupiba, Gongong Pioling, Nigo, Chinin, Nima, Chinin, Maunama, changing Swimmudaji, changing, Aininaji, changing, Yakwe, changing, the Nangan Low, Yogi Yade, Duri, on Chima, Padugasa, Chiame. Kuasa Chiame, Balu Sayan Nidale, Soye, Mayongi Yado, Badu Mayongi Yade, Kuga, and Kuku Mayongi, Badon Samro. Hola, Payashin Goromiaji, Horomure, the Adodi, Rive, Dudujibe, Adahi, Adanon Nato, Gogo Yongiyama. Shinano Kugaro Yongi Dide, Bounjin, Kune Bonedu, Yongade do Pia Onilo, Lenyoto, Kua Yongade do Mapiblo Lomro. Shinana Gudiana, the Segabere Yalba. Ông mới chính trị là đeo lấy dân đấy. Không mà luôn hả không. Cô đây dùng chi đấy để tụi phía ông này ra bà. Saya so yên này, saya ga dùng chi đấy để tụi đập gì so yên này. Đập gì ga dùng chi đấy để tụi. Từng ngày trên này ông này, tiêu của tôi dùng chi đấy ông ni lấy sáng mà. Cô vẫn có ông ni, tôi lấy có ông ni làm mà về lý. Không là. Koga Dina si on the Laja Zama, Tamadi si on the Laja Zama, Pina si on the Laja Zama, Seda Goni si on the Laja Zama, Gogo Goyo, Yongela no me, Ludo Romia Pia Cadeno. Hola Gogo Go Yongela, Badre Yawama Leso, Go neighbor Yomelo, Yomala di Buama. Hola Number one, Nebi did about Pimelo, Gogo Yomala. Number one, Lugong, Piam Pimelo, Gogo Yomala. Etheloti, a Yiji de Azagava. Durumian and Durusego, Chilo, da Goa, Bizagari, Bioniada, the Gadan Gogo, Blau Yomale. Pinay, Hodi, let the pit a dreamer. Naya Handam Pinay, Yo only like Zama. Another Pinay, the Gadagam Pinay, Dodabam Pinay. Hey, Nabadubo ma Sigong Mamui Buddha, Mashi, a go longbo, Sigong, Muiba, is who bit of Gogo, Young Nanja Dama. Nabadubo ma Sigda, so Mamui Bubu Hidu, Young Nanja Dama. At the Loti, a JHB Dibali. Hola. Gay do the Yambudita, Hodi, Badu Bounty Amale, Yogi died to go Bounty, Gogo, La Bowie, Goga, Yogi died to be only. Gain do the Ampuri that are hotty, gain do sin and but and the D, Padugo say Antiamale. Diniamale, Bono di Miaswabiago, you she live a pure like that. Pina Shigo say Adi Padene. Shenela Pina Shigo say Adi Mado, Pina Shigo say Adi, Gulabina Shipamababe. Pina Shigo Quebio ye, adapt Pina de go that day, adapt Pina Shide Dugale Pina Shi, a deep Pina de go Dide, a deep Pina de Shide Dugale Pina Shi. Logama Pina never be Pina Shine, but the Bibio in Dinamube Pio like in Long Body, adapt Pina Shi ye, a deep Pina Shi. That's the idea that these are the Dida Kongabo. Pina Shiman, Pina Soda Shide, Pina Shiso, Bogo Shide, Pina Soda Tadiga, Bagarina, Zana, Di, Edaya, Di Pina.
ကွယ်ပြပြခွဲခြားခြားနဲ့ကိုပိုင်းခြားပြီးသိတတ်လို့ကိုပညာလို့ခေါ်အဲ့ဒီပညာမျိုးရှိတဲ့စိတ်အဲ့ဒီစိတ်ရှိတဲ့ပုဂ္ဂိုလ်ကိုပညာရှိလို့ခေါ်တာပဲတဲ့ပညာရှိပုဂ္ဂိုလ်ကလည်းပဲအရာရာတိုင်းမှာကွယ်ပြပြခွဲခြားသိနိုင်ပြီပညာဆိုတာဒီတစ်ခုကိုတွေးရင်နှစ်ခုမြင်သည်တစ်ခုကိုတွေးရင်တစ်ခုတွေးလိုက်ကြုံလိုက်တာနဲ့နှစ်ခုမြင်တဲ့ကွယ်အမောင်ကိုတွေးလိုက်တာနဲ့ဘာရှိမယ်မြင်သွားတယ်အလင်းရှိတယ်လို့မြင်သွားတယ်အဆိုးရှိရင်ဒုက္ခရှိရင်အဲ့ဒါလိုမျိုးကိုမြင်သွားတာအဲ့ဒါပညာတစ်ခုတွေးရင်နှစ်ခုမြင်တယ်နှစ်ခုမြင်ရုံမက၄မျိုးနားလေတယ်၄မျိုးနားလေရုံမက16မျိုးသဘောပေါက်တယ်အများကြီးပေါ့လေပညာဉာဏ်ဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်ဘုရားရှင်ကိုရမြတ်ကြီးဆုံးမခဲ့တာပညာဉာဏ်အမျိုးအစားပေါ့83မျိုးတောင်ရှိတယ်ပညာတစ်ခုဒီပင်လျင်တစ်ခုတွေ့နှစ်ခုမြင်နှစ်ခုမြင်၄မျိုးနားလေ၄မျိုးနားလေ16မျိုးသဘောပေါက်ပညာနဲ့ပတ်သက်ရင်တော့ဟိပညာရှိဆိုတဲ့ပုဂ္ဂိုလ်ဟာဆိုးလေသိတယ်ကောင်းလေသိတယ်ဆိုးတာမလုပ်ဘူးကောင်းတာပဲလုပ်တော့မှားလေသိတယ်မှန်တာလည်းသိတယ်မှားတာမလုပ်တော့ဘူးမှန်တာပဲလုပ်တော့မသိတော်တာလည်းသိတယ်သိတော်တာလည်းသိတယ်မသိတော်တာမလုပ်ဘူးသိတော်တာပဲလုပ်တော့တယ်အဲ့ဒီပညာမျိုးရှိတာကိုပညာရှိလို့ခေါ်တာပဲတကယ်ပညာရှိကလည်းအဲ့ဒီတိုင်းပါဒီနေရာမှာပညာအကြောင်းဆရာတော်တန်ဃာတော်တွေလည်းခေါ်ထားတော့တခြားအကြောင်းတွေတော့မပြောတော့ဘူးကိုငယ်တုန်းကပညာရှိရွေးပွဲလေးအကြောင်းအဲ့ဒါလေးတော့ပြောချင်တယ်ဒီလူတွေလည်းသိမှာပါကြားမှုမှာပါပညာရှိရွေးပွဲစာထဲမှာသင်ခဲ့ရတယ်ဖတ်ခဲ့ရတယ်လေဟုတ်ပါတယ်သိကြတာများမှာပါတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကတိုင်းပြည်လုံးမှာပညာရှိရွေးတာလေနောက်ဆုံးကြတော့နန်းရင်ပြင်မှာပညာရှိ2ဦးပြိုင်ရတယ်ပညာရှိဘယ်2ဦးတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကြီးကတလုံးပေါ်မှာတလုံးညောင်ဆောင်ပေါ်မှာထိုင်လို့ပညာရှိ2ယောက်ကသူတို့နေရာသတ်မှတ်ထားတဲ့နေရာမှာဂရီဘာဖုန်ကြီးခင်းပြီးထိုင်နေကြမူကြီးမရသေနာပတိတွေကလည်းဘေးကကြည်နေကြတယ်နန်းရင်ဝန်ကြီးကလည်းစီမံနေတဲ့တထေးတကြွယ်တွေကလည်းခြံရံလို့တိုင်းပြည်အတွက်ပညာရှိရွေးတာလေအဲ့ဒီပညာရှိရွေးတဲ့အခါမှာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်ဘုရင်ကပညာရှိ2ဦးကိုကြံတောင်စုပ်တော့ပေါ့လေကြံ2ပိုင်းပေးလိုက်တယ်တယောက်တစ်ပိုင်းစီလေကျန်တဲ့ပိုင်းပေးလိုက်တော့ပညာရှိအရွေးခံတဲ့2ယောက်တယောက်သောပုဂ္ဂိုလ်ကအဖျားပိုင်းကနေပြီးတော့တဖြည်းဖြည်းချင်းဆုပ်တယ်တယောက်သောပုဂ္ဂိုလ်ကအရင်ပိုင်းကနေပြီးတော့တဖြည်းဖြည်းချင်းဆုပ်တယ်ကြားဘူးတယ်နော်ကြားဘူးရင်မပြောတော့ဘူးကြားဘူးလားကြားဘူးတယ်မလားမကြားဘူးလားသမီးတွေမကြားဘူးပြောမယ်လူကြီးတွေကြားဘူးရင်ထားလိုက်တော့ငယ်တဲ့သူဟုတ်တယ်မကြားဘူးနဲ့ဘာလို့အဖျားပိုင်းကတဖြည်းဖြည်းချင်းဆုပ်ရတာလဲဆိုတဖြည်းဖြည်းချင်းချိုးလာအောင်လို့ဘာလို့အရင်ပိုင်းကဆုပ်ရတာလဲဆိုတော့ကိုယ်တော့လေမဆန့်ခင်ဆန်တော့လေမကိုယ်ခင်ဘာဖြစ်တတ်လဲသိတတ်တယ်တဲ့သူတို့စိတ်နဲ့သူတို့ယူခြင်းနဲ့သူတို့ဆုပ်ကြတာပေါ့လေကျန်တဲ့ပိုင်းပေးလိုက်တာကိုပညာရှိတွေကကြံဆုပ်တာစိတ်ထဲပေါ်လာမျက်စိနဲ့မြင်လားဘလို့ကြံမိုင်းကြီးကိုစုံတာလေငါအံ့ရောငါဒီတရားခေါ်တိုင်းအဲ့ဒါကြီးပဲတွေးရတယ်ဟိတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းရှိမှမူကြီးမူရသေနာပတိတွေနဲ့တထေးတကြွယ်တွေနဲ့ဒီလိုပြိုင်ပွဲကြီးမှာဒီတိုင်းပြည်ရဲ့ပညာရှိဖြစ်တဲ့လူကကြံကြီးဒီလိုကြိုက်စုံတာခိုင်းကိုယ်ကြီးရှိတယ်ကြီးကိုယ်ကြီးအဲ့ဒီမှာကြီးထုံဘူးကြီးနဲ့လေကြီးပါလေစမုံစဘာဒီနဲ့ပြီးကြတော့ပါလေရှားခဲဒီနဲ့ကြီးကိုညက်ကြီးမရှိဘူးလားကြံကအခွန်မပါဘူးအရင်ဖြာသိုံတော့ပဲပြီးတာအဲ့ဒါကိုပညာရှိတွေကကိုညက်နဲ့ကြိုက်ပြီးတော့ကြံမန်းကြိုင်တွေ့ဘူးလားကြံမန်းကြိုင်စုပ်တယ်လို့စုပ်တာလေအခုသူကဘယ်လိုစုပ်ဖြစ်တော့မှပဲပညာရှိကြံစုပ်တာအစပြတ်တယ်ကိုအရေးချစ်တယ်ဟေးဘာဖြစ်လို့ကိုကြိုက်တယ်လို့စုပ်မယ်လို့သွားကိုရိုက်နဲ့ကိုတွေလုံမနေနဲ့ကောင်းနေလူတိုင်းအဲ့လိုကြံကြီးတွေကြိုက်တယ်မို့လား
Doctor Ang Wenga. Edisa Packet Budemula, Badugo Pinashi Canada, a Piaga Sode, Pinashi, Giamango, a Yenga Sode Pinashi, a Badugo Pinashi Canada. A Yenga Sode Pinashi, Eddie don't get on Pita Piatana Arabe. Saint Emma Magina, Badu Magina, Lumagina, Shimmy Magina, Lona de Pancamari. Muji Mayatina Badila, Bia Ludina, Dipina Shina Yanga, Bamachina, and Lesro, Epitama Magina de John Jovame. Dishimia Lequa Pina Shina Yaw, D. Sing Yaw Lamaro, Nayong Lung Kanai, Bida. Banaro Diamond, Basanya Mashiro, the Nanshi, told on me like me. Hodamula, Nayong Kanai, Mabula. Baja Mang so say, I don't do Jareka. Kalido want to get about another Conadang on that today. None of who are said to Vivian and Quay. Chachabu the Monada. Hola, do we will not do it? And that I'm for you, my pit about me. The girl sings Hajili. German be like that, come on. Pina she so that the Nayolonga, a Piaga, you were so in blue look. Hodamula, Nayolonga Piaga, you were so in not Casaya only. The Guido Lemmasan, Sando Lemma, the lot of Dini, but a pony by Bay like me. Neduma Aludreda. The Mamma in Nayolo, a Yena, you were so much for you. Hola. Pinya si pinya soda di ama kong oso hodi ti mate ego tira odurong lo hodi pinya si yui bue tege tamai phia mango dilu de akolong ti twa bi mati ti de lu le do pyo lo ti twa Myanmar tamai ma ai lu yui ke da ai ro pinya nyan ne sisit ti shi do Amagole Sizimi, Amangole Sizimi, Sodangole Sizimi, Kaunangole Sizimi. And they were not Balanam Bandida Nisa, they were not Macaunango Sabio, Piashin Goramedia, Kaunani Hago Biora. Tababada Agrana Kudala Duba Dambada, Macaune, Agudogo, Shawangane, Kudogo, Sauno Biora. Ero Macaune, Mingui, and in a Pinyan Miama, no Machimana Miama. Pina Yane, Macone, Mingwinly go Chile Sama, a Piambanga, Nibido, Jamango, Soli, Shide, Pogo, di Loba, Gide, Lo Codi. Hola. Tot the PB by Pichin one. Chu, the Chudwajali. Now they out Jado, Napa, Canada, Akuyadamia, a Gonzon Pipo, EGD, Dijare, the Dohaim, but Lo Monesoro, Doda, Gide, Lo Codi. Hola. Say them a boy, no? Roguyo, Tia, Piavanga Sola, Yemanga Sola, Gogo Bianchi, Tema de Conadonga, Duya, Kalea Kaina, and do. Oh, Gone Beganiane, since I like piano. Django, a Piavanga, the PV so bido, a Chuya on Lure. Jan Sodi, she did say that she did do the Tuma Bapinian, she the lesoro, a load the cool load that kama, PB Jin do the on load that Pogo look Cody. Tuma do on the dishi. The Pega Pogo, Pian Biro, Chile piano, a young Sam Biro, a Yanda, a Gonzon so that do the. A yebo, a chini, a jonkisa, bola di shido, chechi, a gonzo, a manzo, so piat 9 day, Nyampina, shide lo codi. Hola. Niendo hala. PB into the on looked at Binyanyam, you see the low, chetchin, lengi, so chet, man, Binyanyale. Shide. Oduro, Nina, Bado Ning. Oh, Divi, Turuko Turupian Giro, Adinian Namio Beha Shidong Soro.
ကိုယ်တန်တမန်အဲ့ဒီဉာဏ်နှမျိုးဘယ်ဟာရှိတုံးလို့ပြန်ကြည့်လိုက်တော့အိုးသူတော်ကောင်းတို့တရားနာတဲ့အခါမှာတရားတွေကိုစိတ်ရောက်တယ်ဆိုတာအဲ့ဒါကိုခေါ်သည်ဟဲငါတို့မှဘယ်လိုဉာဏ်မျိုးရှိတာလဲငါတို့မှဘယ်လိုအတိတရားမျိုးရှိတာလဲငါတို့မှတဖြည်းဖြည်းချင်းတိုးတက်အောင်လုပ်တဲ့တတ္တိရှိသလားငါတို့များအကြောင်းကြီးငယ်ပေါ်ရင်ဖြတ်ကနေအမှန်ဆုံးဆုံးဖြတ်နိုင်တဲ့တတ္တိရှိသလားငေတုံးကဘာမကြည်မနှက်ဖြစ်ခဲ့တာလဲလို့မေးရင်အဲ့ဒါကြီးတစ်ခုလုံးကိုမကြည်နှက်နေတာတကယ်တမ်းကျတော့ဆရာကောင်းသမားကောင်းနေနဲ့တွေ့မိမိကိုယ်တိုင်ကြံစည်စဉ်းစားတတ်လာတော့နည်းနည်းလေးသိလာတာကအဲ့ဒီတိုင်းပြည်ကြီးကနှစ်ပေါင်း100 200မကတဖြည်းဖြည်းနဲ့တိုးတက်ပြီးတော့အဲ့ဒီတုန်းကအဲ့ဒီနိုင်ငံကြီးပွားတိုးတက်လိုက်တာဟိအဲ့ဒီအချိန်မှာသူများတွေကကြီးပွားချမ်းသာကြွယ်ဝမှုကိုအနိုင်လိုချင်လို့တက်ကြီးတွေနဲ့ဝိုင်းနေတဲ့အချိန်အဲ့ဒီလိုအချိန်မျိုးမှာပညာရှိနိုင်ရောက်ဖြည်းဖြည်းချင်းတိုးတက်အောင်လုပ်မဲ့ပညာရှိရဲ့ချက်ချင်းမှန်ကန်စွာဆုံးဖြတ်မဲ့ပညာရှိရဲ့ဘယ်နှမျိုးဘယ်ပညာရှိကိုဥဆောင်ခိုင်းဖို့အရေးကြီးသည်ဟုတ်တယ်မဟုတ်လားခေတ်ကာလအခြေအနေကဟိကြံအဖျားကစုပ်တဲ့ပညာရှိသူတို့ပညာရှိပါပဲသူသာဥဆောင်ပြီးခံလိုက်ရင်ဟိုကဒုတ်တွေဓာတ်တွေလှန်တွေဝုံတိုင်းတွေလုံနေအေးပါဖြည်းဖြည်းပေါ့ရမလားအခြေအနေပေါ်မူတည်ပြီးတော့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်ဘုရင်ကဘာရွေးလိုက်တာပညာရှိရွေးလိုက်တာအဲ့ဒီအဖြေမသိသေးတော့အဲ့ဒီကိစ္စကြီးနဲ့ပတ်သက်ပြီးပါဝင်တဲ့သူတွေကိုအပြစ်မြင်ခဲ့သည်စိတ်ထဲမှာမကြည်မနှက်ဖြစ်တာအိုးသူတော်ကောင်းတို့စကားလေးချွင်းပြီးတော့ခြံပြီးတော့မပြောတော့ဘဲနဲ့တဲထဲပြောလိုက်ရင်တခါတလေကိုစိတ်မကြည်မနှက်များဖြစ်ခဲ့ဘူးသည်ရှိတော့အဲ့ဒီဖြစ်နေတာဒီကိုမသိလို့ဖြစ်တာတွေအများကြီးနော်ဟုတ်လားရှင်ဘုရင်ခေတ်ကာလအခြေအနေသူ့အသိဆုံးလေကိုကဘေးကသာဝေဖန်ရင်းနဲ့လေကန်ရင်းနဲ့ကိုကမကြည်မနှက်ဖြစ်နေတာလေသဘောပေါက်လားသူ့အိမ်အကြောင်းသူ့အသိဆုံးဟုတ်တယ်မလားလူတွေဆိုရင်ကိုယ့်အိမ်ကြောင့်ကိုယ်အသိဆုံးသူ့အိမ်ကြောင့်သူ့အသိဆုံးသူ့အကြောင်းသူ့အသိဆုံးကိုယ့်အကြောင်းကိုယ်အသိဆုံးဆိုတော့ဘသူမှမကြည်မနှက်ဖြစ်เสียသူကိစ္စသူလုပ်သွားပုံကကြည်ပါအောင်အဲ့ဒါလောက်အမှန်ကန်ချက်ချင်းဆုံးဖြတ်တတ်တဲ့ပညာရှိကိုရွေးလိုက်တော့ဘေးရန်ဘေးအန္တရာယ်မှမကြုံရတော့ပါလေမိမိတို့တွေဘသူကိုပေါင်းသိမှန်လဲယုံကြည်ရတဲ့သူကိုပေါင်းသိမှန်ဘသူကိုဆရာတင်မှန်လဲပညာရှိတဲ့သူကိုဆရာတင်မှန်ကိုကကြီးပဲတပည့်ခံဆရာလိုက်ရှာနေယုံနဲ့တော့နိဗ္ဗာန်ရောက်လိမ့်မည်မဟုတ်ကိုကတည်းကရင်ဆရာလိုက်ရှာပြီးတော့တပည့်ခံနေယုံနိုင်တော့ကြီးပွားချမ်းသာတိုးတက်မှုပြည့်စုံလိမ့်မည်မဟုတ်ကိုယ်တိုင်လည်းဘာဖြစ်ဖို့အရေးကြီးတာဆရာဖြစ်ဖို့အရေးကြီးတာပညာရှိတဲ့ဆရာဖြစ်ဖို့အရေးကြီးတာဟုတ်လားပညာရှိဆရာမချင်းကရမှာမဟုတ်ချင်းကရမှာကိုယ်တိုင်ရပါဖြစ်လေပညာရှိဆရာဖြစ်အောင်ကိုယ်တိုင်လည်းကြိုးစားမှာပဲအိုးသူတော်ကောင်းတို့ညံနဲ့စဉ်းစားပါဘယ်နှမျိုးအဖိုးအဖွားတွေကမြည်တွေကိုစိတ်ပူမိဘတွေကသားသမီးတွေကိုဘယ်နှမျိုးစိတ်ပူဟုတ်လားဘာတွေစိတ်ပူတာငါသားငါသမီးအပေါင်းအသင်းမှရင်ဘယ်လိုလုပ်မလဲဆရာတင်မှရင်ဘယ်လိုလုပ်မလဲဝါသနာမှရင်ဘယ်လိုလုပ်မလဲနဲ့စိတ်မပူလားပူလားအဓိကကြတော့သားသမီးဟာမိဘနဲ့ပေါင်းတာမြည်မြစ်ကအဖိုးဖွားနဲ့ပေါင်းတာအဖိုးဖွားတွေအဖေမေတို့ကိုယ်တိုင်အပေါင်းအသင်းဖြစ်အပေါင်းအသင်းကောင်းဖြစ်ရင်ဘယ်တော့ကောင်းနိုင်မလဲမိဘဒီသားသမီးအတွက်အပေါင်းအသင်းကောင်းအဖိုးဖွားဒီမြည်ရည်တွေအတွက်အပေါင်းအသင်းကောင်းအဲ့ဒါလိုမျိုးပဲဆရာကောင်းဖြစ်ရင်ဘယ်တော့ကောင်းနိုင်မလဲဂိန္တုဒုတိယပုရိသတ္တဟောတိဂိန္တုစေနံပတ္တတတိဂိတ္တာစာပိရတောမေဇောတပ္ပဒုက္ခပမုဇ္ဇတိအပေါင်းအသင်းဘု து ပေါင်းရမလဲသိပါပြီဘုရားယုံကြည်တိုက်တဲ့သူကိုပေါင်းမှဘုရားယုံကြည်တိုက်ပါသည်တရားယုံကြည်တိုက်ပါသည်သံဃာယုံကြည်တိုက်ပါသည်လူပုဂ္ဂိုလ်ကယုံကြည်တိုက်တဲ့ပုဂ္ဂိုလ်တွေကိုပေါင်းရသလို
ပုဂ္ဂလဗျာပါရပုဂ္ဂလကိစ္စပုဂ္ဂိုလ်လူဝလုပ်တဲ့အလုပ်အားဆိုင်မှုတွေရှိတဲ့ဓမ္မဗျာပါရဓမ္မကိစ္စဓမ္မအလုပ်ဓမ္မလုပ်ပြီးဓမ္မကိစ္စတွေဓမ္မဆောင်ရွက်နေတဲ့တတ္တိတွေရှိတယ်လူဆိုတာရှိတယ်ဓမ္မဆိုတာရှိတယ်ဒါကိုနားလည်အောင်ပြောတခါတလေလူကအိယာကထကျင်နေစိတ်ကမထကျင်ဘူးဟုတ်တယ်မလားတခါတလေစိတ်ကစာကျက်ချင်တဲ့လူငယ်တွေဆိုရင်လူကစသည်အဖြစ်လူနဲ့စိတ်နဲ့လူနဲ့ပုဂ္ဂိုလ်နဲ့ဓမ္မနဲ့ပုဂ္ဂိုလ်နဲ့အစင်မပြေလို့ကိုဆင်းရဲနေကြတာတွေတပုံကြီးပြဿနာဖြစ်နေကြတာတွေတပုံကြီးဟုတ်လားအေးစီစဉ်းစားတော့ဘေးလူနဲ့အစင်မပြေတာများလားကိုနဲ့ကိုဓမ္မစိတ်နဲ့အစင်မပြေတာများလားဆိုတာစဉ်းစားပါစိတ်ဆိုတာလို့ပြောလဲစိတ်ဓာတ်တွေနဲ့ပြောတာပါလူကကုသိုလ်လုပ်ချင်တဲ့စိတ်ဓာတ်ကအကုသိုလ်ပဲလုပ်ချင်နေတဲ့လူကအကုသိုလ်လုပ်ချင်နေတဲ့စိတ်ဓာတ်ကကုသိုလ်ပဲလုပ်ချင်နေတဲ့ဘလို့မှပုဂ္ဂိုလ်နဲ့စိတ်နဲ့အစင်မပြေလို့ကိုဒုက္ခရောက်နေကြတာတွေအများကြီးအဲ့ဒါလေးကိုနားလည်လိုက်ရင်ပုဂ္ဂလဗျာပါဒပုဂ္ဂလကိစ္စဓမ္မဗျာပါဒဓမ္မကိစ္စပုဂ္ဂိုလ်နဲ့ဓမ္မခွဲလိုက်ရင်လူပုဂ္ဂိုလ်ကယုံကြည်တိုက်တဲ့သူကိုပေါင်းစိတ်ကတရားတရားကိုပေါင်းစိတ်ကဘာကိုပေါင်းရမလဲတဒါဒုတိယပုရိသတ္တဟောတိတကယ်တတ္တဝါတွေပေါင်းတင်တဲ့နာကတရားတရားကိုယုံကြည်ရမယ်တရားတရားကိုကံကိုယုံကြည်ရမယ်တရားတရားဖယားတရားတန်ခါကိုယုံကြည်ရမယ်တရားတရားလူကယုံကြည်ရတဲ့သူကိုပေါင်းတယ်လို့စိတ်ကယုံကြည်တတ်တဲ့တရားတရားကိုပေါင်းရမှာရှင်းသွားလားကိုယ်စိတ်မှာကိုယ်တဏ္ဍာမှာကိုမှယုံကြည်ရဲတဲ့ယုံကြည်နိုင်တဲ့ယုံကြည်ဝတ်တဲ့တရားတရားမရှိရင်ဘယ်လိုလုပ်ပြီးချမ်းသာမှာတော့လူအလောက်ကလူလုပ်ရပါဒီစိတ်လို့ခေါ်တဲ့ဓမ္မအလောက်ကဓမ္မလောကပါတိလူကယုံကြည်တိုက်တဲ့ပုဂ္ဂိုလ်တွေကိုပေါင်းစိတ်ကယုံကြည်စေတတ်တဲ့တရားတရားလေးနဲ့ပေါင်းလိုက်စမ်းပါဧဝံတထပမပုံမီထိုနည်းအတူသာလျင်လူကပညာရှိတဲ့ပုဂ္ဂိုလ်တွေကိုဆရာတင်မှာစိတ်ကတော့ကိုယ်အသိဉာဏ်ပညာလေးကိုဆရာတင်မှာကိုယ်စိတ်ကဘာလေးလုပ်ချင်တယ်လဲကိုယ်စိတ်ကဘာလေးပြောချင်တယ်လဲကိုယ်စိတ်ကဘာလေးတွေးချင်တယ်လဲဘသူကိုအရင်တိုင်မင်ရမှာပညာဉာဏ်လေးကိုတိုင်မင်ရမှာလူတိုင်းမှာကိုယ်ဒီခေတ်ဒီခါဒီသာသနာနဲ့ကြုံဒီလိုတရားနာလာနေမှတော့ပင်ကိုဉာဏ်လေးဆိုတာတော့မပါဘူးလားပါအဲ့ဒါကိုမမေ့နဲ့သတိရှိစမ်းမှာအဲ့ဒါကိုမမေ့နဲ့သတိထားစမ်းမှာဘာလေးလုံမယ်ဖြစ်ဖြစ်ကိုယ်စိတ်ကလှုပ်ချင်တိုင်းထမလုံနဲ့ဟုတ်ဘသူတိုင်မင်ရမှာပညာကိုတိုင်မင်သားမှာပညာတခြားမှာလားကိုယ်မှရှိနေတာလားကိုယ်မှရှိနေတဲ့ပညာကိုတိုင်မင်ရတယ်ကိုယ်စိတ်ကကိုယ်မှပညာမရှိလို့မတိုင်မင်ဘူးဆိုတဲ့လူဆိုးလူမိုက်တွေတော့ပြောလို့ပါဘူးကွယ်သူများအပြစ်လည်းတို့ပြောတတ်ချင်ပါဘူးကိုယ်မှပညာရှိရတဲ့နဲ့ကိုယ်ကမတိုင်မင်မဲနဲ့လုံရင်ကိုယ်လောက်မိုက်တဲ့လူရှိမလားကိုယ်မှပညာဉာဏ်ရှိရတဲ့နဲ့ကိုယ်စိတ်ကလေးကပညာဉာဏ်နဲ့မတိုင်မင်မဲနဲ့ပြောချင်တိုင်းပြောလို့ကောင်းမလားပညာဉာဏ်နဲ့မတိုင်မင်မဲနဲ့တွေးချင်တိုင်းတွေးလို့ကောင်းမလားအဲ့ဒါပဲဘသူဆရာတရားမှလေလူကပညာရှိကိုဆရာတင်စိတ်ကပညာဉာဏ်လေးကိုဆရာတရားမှတော့ပြောလို့သာပြောတာပဲကွယ်ပပသမိတ်ရမတိမနောပုထုဇဉ်ရဲ့စိတ်ဆိုတာမဟုတ်တာတဲပြောတာပဲတဲ့ဘေးလူဆုံးမလို့များရမယ်အောင်မေ့မနေနဲ့ကိုယ်စိတ်ကိုကိုယ်ပညာကပဲဆုံးမလို့ရတာဘေးလူဆုံးမလို့ရမလားဟောအဲ့လိုဆိုငါဟောတာဒီမရဘူးပေါ့တလောက်မောခံပြီးဟောနေတာဒီမရဘူးပေါ့ဟမ်ဘလောင်ပလေးတွေခုတမျိုးအပေါင်းသိမ်းလည်းတည်သွားပြီဆရာလည်းတည်သွားပြီဘာကြမ်းနေမဖေးဆိုးတော့စိတ်ဝင်စားတာပဲသူတို့ပိတ်ကားကြီးတွေရောက်နေကြကိုဘာဝါဒနာပါဟန်တလဲကိုကြည့်ပါကိုဝါဒနာတွေကိုပြန်တွေးထားနော်ဘသူတားလို့မှမရတဲ့ဝါဒနာရှိတယ်မို့လား
ဘသူတားလို့မှမရတဲ့ဝါဒနာလေးအလေးတွေးထားသမှာဖယားဟောတာနဲ့ကိုပါတဲ့ဝါဒနာနဲ့များကြိုက်သွားလို့ကတော့ကိုယ်ထားပြီးတော့ခုံဝန်းတာစရာဘလို့ကောင်းလိုက်ဟုတ်တယ်မလားကိုယ်စိတ်ထဲမှာပေါ်လာကိုဝါဒနာဟိုလိုဖော်တယ်တော့မလို့ပါဘူးသိပါနဲ့ကိုဝါဒနာကိုသိတယ်မလားကိဒါစာဘိရတော်မေဇောဘာနဲ့ဝါဒနာပါရမှာလေဖယားနိဗ္ဗာနာဘိရတော်မေဇောနိဗ္ဗာန်နဲ့ဝါဒနာပါနိဗ္ဗာန်ဆိုတာဘာလဲလို့ပြောရင်လောဘမရှိတာဒေါသမရှိတာမောဟမရှိတာရာဂခယဒေါသခယမောဟခယတဏှခယကိလေသာခယမကောင်းတဲ့စိတ်ဓာတ်ဆိုးတွေမရှိတာကိုနိဗ္ဗာန်လို့ခေါ်တယ်ဒီနားမှာလောဘဒေါသမောဟမရှိတော့ဘူးဆိုရင်ဒီနေရာမှာနိဗ္ဗာန်ရတာပဲဟိုနားမှာလောဘဒေါသမောဟကုန်ခန်းသွားပြီဆိုရင်ဟိုနားမှာနိဗ္ဗာန်ရတာပဲနိဗ္ဗာန်မှာဘယ်နားမှာရှိတယ်လို့ပြောလို့မရဘူးကိလေသာလို့ခေါ်တဲ့လောဘဒေါသမောဟတွေကုန်ခန်းချုပ်ငိမ့်သွားရင်နိဗ္ဗာန်ပဲအဲ့ဒါကြောင့်မို့ဘာနဲ့မွေ့လျော်ပျော်ရမှာလဲဆိုရင်လောဘမဖြစ်ချင်တာနဲ့ပျော်စမ်းမှာဒေါသမဖြစ်ချင်တာနဲ့ပျော်စမ်းမှာဟုတ်လားမောဟမဖြစ်ချင်တာနဲ့ပျော်စမ်းမှာဘယ်တချို့လူတွေကလောဘနဲ့ပျော်ချင်ကြတာနော်ဟုတ်တယ်မဟုတ်လားအဲ့လိုမျိုးကိုဖြစ်ခံမလားထမင်းစားခဲ့ပြီးကြပါလားဟမ်စားခဲ့ပြီးလားဟုတ်တယ်ဒီလို၅ပါးသိနာရှစ်ပါးသိနာဥပုပ်မပြီးလို့ရှိရင်၅ပါးသိနာပဲပြီးတဲ့အခါကြရင်လေဒီမှာရည်ကလေးနဲ့ပြီးတာလားမုံကျွေးတာလားဘာမုံလဲတပည့်ဟမ်အေးဘိုလီသူတို့တော့မျိုးဆန်တာပေါ့လေဟာဆိုလီအခုလက်ဖက်တုပ်နောက်တစ်မျိုးတုပ်တတ်နေတယ်ရှမ်းပြောင်းမှုလေးတွေလေပြောင်းမှုစီလေးတွေရဲ့လက်ဖက်လေးတွေရဲ့လေအခြေလေးနဲ့ကဲပြီးတော့လေစီလေးရွှဲရွှဲနဲ့ကြက်သွန်ဖြူလေးနဲ့လေတည်ရိုးနာလားအခုဝေလောဘမဖြစ်အောင်ဝါဒနာပါဆိုမှမပြောချင်တော့တို့ငယ်တော့မရှိခဲ့ဘူးခုမှစကိုင်းအိမ်ကညီမတွေတုတ်ပြီးတော့မကတ်တော့မှလေအေးငါသဝတိတိတတိယပြီးတော့လေတရားနာတဲ့သူတွေကိုရင်နွေးချမ်းလေမပုတ်တဘူးလေးနဲ့လေနိဗ္ဗာန်ဘိရတောမေဇောလောဘမဖြစ်တာကိုဝါဒနာပါစမ်းမှာဒေါသမဖြစ်တာကိုဝါဒနာပါစမ်းမှာမောဟမဖြစ်တာကိုဝါဒနာပါစမ်းမှာဟဲ့ဝါဒနာဆိုတာမွေးကလေးကအညောင်လေးတန်းနဲ့ပန်းလာတာမဟုတ်ဘူးဟုတ်လားဝါဒနာဆိုတာပါလေတချို့ကအိုးအမေဖေကဆေးကြောင်တက်ခိုင်းနေဝါဒနာမပါဘူးအဖေဖေကအင်ဂျင်နီယာတက်ခိုင်းနေဘာလုပ်ခိုင်းနေဝါဒနာမပါဘူးလာပြောတဲ့သူတွေပြန်ပြောလိုက်တယ်ဝါဒနာဆိုတာဘာများမှတ်လေစိတ်ပါလက်ပါနဲ့ထက်ခါလုပ်ရင်ဝါဒနာဖြစ်ရောဟိဟုတ်လားစိတ်ပါလက်ပါနဲ့ထက်ခါလုပ်ရင်ဝါဒနာဖြစ်ရောတချို့ကပြောသေးတယ်ဘဝကပါခဲ့တဲ့ဝါဒနာလေကိုင်းဒီဖုံးပုတ်တာဘယ်ဘဝကဖုံးရှိမှာပြောစမ်းမအောင်ကိုင်းဒီ Facebook သုံးနာဒီကိုင်းဘဝကဝါဒနာလားကိုင်းခုမှပုတ်ချင်တိုင်းပေါ့နာမဟုတ်ဘူးလားဟုတ်လားဝါဒနာမပါဘူးတွေဘာတွေမလုံးနဲ့ဝါဒနာဆိုတာဘာလဲလေစိတ်ပါလက်ပါနဲ့ထက်ခါလုပ်ရင်ဝါဒနာဖြစ်တော့တာကိုယ်တို့စိတ်ပါလက်ပါနဲ့ထက်ခါပြောရင်ဝါဒနာဖြစ်တော့တာစိတ်ပါလက်ပါနဲ့ထက်ခါတွေးစဉ်းစားနေဝါဒနာဖြစ်တော့တာဘယ်ဘဝဂိမ်းရှိမှတော့ပြောသမှာအောင်ကဂိမ်းဝါဒနာပါလားဂိမ်းကြတော့ဂိမ်းစိတ်ဝင်စားပြီးထက်ခါပုတ်တာပဲမို့လားလူကဟုတ်ပြီဒါမြင့်မိမိတို့စိတ်ကလောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်နိဗ္ဗာန်ရခြင်းနဲ့စိတ်နဲ့ဝါဒနာပါလဲဆိုရင်လူကဘာဝါဒနာပါရမှာလဲလူကကုသိုလ်ဝါဒနာပါရသည်လောဘကြီးကင်းကုန်သွားဖို့ရောက်ဖို့ရအတွက်မရောက်နိုင်သေးဘူးဆိုရင်လောဘလျှော့ပြီးလှုပ်ဒေါသလျှော့ပြီးလှုပ်မောဟလျှော့ပြီးလှုပ်လောဘဒေါသမောဟအဖြစ်မခံမဲ့လှုပ်ရင်လောဘမပါဘဲလုတ်တော်မှဒါနဆိုတာဖြစ်တဲ့ဟိဒေါသမပါဘဲလုတ်တော်မှသီလဆိုတာဖြစ်တဲ့ဟိမောဟမပါဘဲလုတ်တော်မှဘာဝနာဆိုတာဖြစ်တဲ့ဟိ
လောဘကြီးတန်လန်းနဲ့လူနေလုံးကတော့ဒါနမဖြစ်ဘူးထမင်းတလုံးကောင်းတဲ့ဒုတ်တစ်ချက်ထမင်းတလုံးဒုတ်တစ်ချက်ရော့မျိုးဆိုးအင်းဒါပဲရမယ်ဟုတ်လားလောဘမဖြစ်မှဒါနဆိုတာဖြစ်တာဒေါသမဖြစ်မှသီလဆိုတာဖြစ်တာမောဟမဖြစ်မှဘာဝနာဆိုတာဖြစ်တာလောဘဒေါသမောဟမပါမှဝေယဝဆဆိုတာဖြစ်တာဒါမြင့်စိတ်ကလောဘဒေါသမောဟကင်းတဲ့နိဗ္ဗာန်နဲ့မွေ့တရောပြောဝါဒနာပါလိုက်စမ်းမှလူကတော့ကုသိုလ်ကိုဝါဒနာပါလိုက်စမ်းမှဗုဒ္ဓဘာသာဝင်သူတော်စင်တွေနေ့စဉ်မိုးလင်းကနေမိုးချုံဖယားဝတ်တဲ့တောက်တော်ရေကတ်တဲ့ဆုံးကတ်တဲ့ဆုံးလောင်းတဲ့ပတိစိတ်တဲ့ဖယားရှိခိုးတဲ့အိုးနေ့တူကလုံနေတဲ့ကုသိုလ်ဟာဝါဒနာပါအောင်လုပ်လိုက်ကြသမ်းပါတကယ်သူတော်ကောင်းကြီးတွေဟာကုသိုလ်မလုပ်ဘဲကိုမနေနိုင်ဘူးဖြစ်သွားပြီမလူဘဲကိုမနေနိုင်တော့ဘူးသီလမလုံဘဲကိုမနေနိုင်တော့ဘူးသမထဝိပဿနာအာမထုတ်ဘဲကိုမနေနိုင်တော့ဘူးဝေယဝဆကမလုတ်ဖဲကိုမနေနိုင်တော့ဘူးတရားနာပရိသတ်တွေအတွက်ဆိုရင်တော့တရားမနာဘဲကိုမနေနိုင်တော့ဘူးတရားလူပေးတဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်တော့မွေးနေ့မှာတရားမလူဘဲကိုမနေနိုင်တော့ဘူးဘာဝါဒနာလဲကုသိုလ်ဝါဒနာတဲ့အဲ့ဒါလိုမျိုးဝါဒနာပါသွားသည်ရှိတော့ဘေးအမေအဖေကမှသာသမီကိုစိတ်ပူစရာမလိုတော့ဘူးသားသမီးကလည်းမိဘစိတ်မပူရတော့ဘူးဆရာကလည်းတပည့်ကလည်းဆရာအဖိုးဖွားကလည်းမြည်ကလည်းအဖိုးဖွားဘသူမှစိတ်ပူစရာမလိုရတော့ဘူးတဲ့အဲ့ဒါကိုသူများကိုကောင်းစေခြင်းနဲ့စိတ်မမွေးနိုင်ရင်တောင်မှသူများစိတ်ချမ်းသာအောင်လုပ်မပေးနိုင်ရင်တောင်မှကိုကဘာလို့စိတ်ဆင်းအောင်တော့မလုံးနဲ့ရှင်းသွားလားကောင်းမှန်လန်တဲ့အခါမှာပန်းကြီးပဲကြာနေဘလို့လန်မလဲနှိမ့်လန်မလားမြင့်လန်မလားမြင့်လန်လဲပန်းကြာမှာပဲနှိမ့်လန်လဲပန်းကြာမှာပဲထက်ခါလှုပ်ကြည့်လဲပန်းကြာမှာပဲတဲ့ဘာလို့လှုပ်ပြောလိုက်ရမလားပန်းကြာရှုံးဒုက္ခဖြစ်ရကနေခေါင်းကြာနိုင်ဒုက္ခဖြစ်အောင်လုပ်တယ်နည်းပြောရမလားလုံးနေကြပန်းအရှုံးကြအောင်လှန်နေကြခေါင်းပန်းလှန်နေတာလေးကိုအချိန်ကြာကျင့်ရမှာမဟုတ်ဘူးလက်စလေးပဲပြောင်းပေးလိုက်ရမှာရှင်းလားဘာလေးပဲပြောင်းပေးလိုက်တားမြောက်လို့ရောခေါင်းကြမယ်လို့အမခံလားနေလေးလှန်လို့ရောခေါင်းကြမယ်လို့အမခံလားအရင်လှန်နေကြမျိုးခေါင်းပန်းလှန်နေကြမျိုးမဟုတ်ပဲနဲ့ဘာလေးပြောင်းပေးလိုက်ရအောင်မကြည့်ကြတော့လက်စားတယ်သူများနိဗ္ဗာန်ရောက်ချင်ဘာစာလေးပြောင်းပေးရမှာစိတ်စာလုပ်ပါဟာနိဗ္ဗာန်ကိုလက်စားဆိုတော့နိဗ္ဗာန်များခေါင်းပန်းလန်လို့ရမှာကြာနေအေးငါမဆူချင်ဘူးနော်ငါကလေးတွေမွေးနေမလို့အောင်မနိဗ္ဗာန်ကိုလက်စားစိတ်စာလေးပြောင်းလိုက်တာလေကဲနိဗ္ဗာန်မရောက်နိုင်ဘူးလားကနေ့ညဟောပေးတာဒီခါတိုင်းပေါင်းနေကြသူနဲ့ပေါင်းပါလား။အော်မပေါင်းလို့ဘာဖြစ်လဲ။ဘာစာလေးပြောင်းပြီးပေါင်းရမှာလဲ။စိတ်စာလေးအဲ့ရလူကိုမယုံရနဲ့မယုံလိုက်တော့မလဲ။ကောင်းတယ်။အပေါင်းအသင်းကိုလည်းစိတ်စာလေးပြင်လိုက်ပါဆရာကိုလည်းစိတ်စာလေးပြင်လိုက်ပါဝါဒနာကိုလည်းစိတ်ဆလေးပြင်လိုက်ရင်ဓာတ်ထက်ကောင်းတဲ့ကောင်းသွားပါလေတဲ့ကြီးပွားတဲ့ကြီးပွားတိုးတက်အောင်မြင်တဲ့အောင်မြင်ချမ်းသာတဲ့ချမ်းသာပါလေချမ်းသာခြင်းမှာပြီးဆိုချမ်းသာနေခြင်းမှာပြီးဆိုတဲ့အတိုင်းဒီအတိတရားလေးစိတ်ဓာတ်မှာဝင်ပြီးတော့စိတ်ဆလေးပြောင်းပြီးတော့နေတတ်ထိုင်တတ်သဖြင့်အပေါင်းအသင်းကောင်းဆရာကောင်းဝါဒနာကောင်းတွေကိုပြုလုပ်ပြောဆိုကြံစီပေါင်းတဲ့နိုင်သဖြင့်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉဏ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းကဲအလုံးမဲ့မိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေရည်စက်သွန်ချအမြပေးဝေကြရအောင်မိအောင်ဖောင်းဆရာသမားဟော
ဆွေဟောင်းမျိုးဟောင်းနှမျက်နှာကောင်းနတ်ပေါင်းတွေကိုတေချာအာယုပြုဖိမိမိတို့ရည်မှန်းထားသည့်အတိုင်းအလူဒါနလေးရည်မှန်းလူဒန်းပြီးတော့တရားဝဲပြီးမှအမြဝေမှာတည်လို့သာဓုခေါ်ဖို့စောင့်နေကြရောက်နေကြရှိနေကြတဲ့နှမျက်နှာကောင်းနတ်ပေါင်းတွေမြတ်မမြတ်ပုဂ္ဂိုလ်တွေထပ်တူထမြရစီလို့တဲ့စိတ်နဲ့ရေစက်တောင်ချအမြပြေးဝင်ကြပါကုန်စို့အရှင်မြတ်ဖျားဘုရားတပည့်တော်တို့သည်သာသနာတော်ကိုကြီးညို၍၎င်းယရဏသုံးပါးကိုယုံကြည်၍၎င်းကံကံ၏အကျိုးကိုနားလည်၍၎င်းနိဗ္ဗာန်ကိုရည်မှန်း၍ယနေ့ယခုတရားမွေးနေ့ကုသိုလ်မွေးနေ့အားဖြင့်တရားအလူပေးလူကြပါကုန်၏ခံယူကြပါကုန်၏တရားအလူပွဲ၌သရဏဂုံသီလတို့ကိုဆောက်တည်ပြီးလျင်ဖျားအမှုရှိသောတန်ဃာတော်အရှင်မြတ်ပေါင်းအားမွန်မြတ်လှစွာသောဆုံးခဲဝဲဘောစဉ်ချိုချင်ရတာဖြာဖြာတို့ကိုယိုသေးစွာဆက်ကလူဒံလောင်းလူပူဇော်ကြပါကုန်၏အပရိသတ်တို့အားကျွေးမွေးကြပါကုန်၏ဆွမ်းသင်္ကန်းကြောင်းစေပစ္စည်းလေးပြာနဝကမ္မာဓမ္မပူဇာပူဇော်ကြပါကုန်၏တရားမန္တအလူပန်းမန္တအလူနေရာထိုင်ခင်းအလူလျှက်စစ်မီအလူအတန်ချက်ဆက်အလူရုပ်မြင်တန်ကြားအလူမော်တော်ယာဉ်အလူ73စီအလူအစားတောက်အလူတောက်ရည်သုံးရည်အလူမြတ်လာစွာတော်မြတ်လာစွာတော်အလူတို့ကိုပေးလူကြပါကုန်၏ဝေယဝဆာတို့ကိုနေ့စဉ်ရက်ဆက်လူလီသေးမရှိအောင်ဆောင်ရွက်ကြပါကုန်၏အရှင်မြတ်ဖျားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအဆူဆူတို့ဤအဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာတမဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းကိုဆောင်နာအိမ်ဆောင်နာကျောင်းဆောင်နာဇေဒီတော်ဆောင်နာဘရဝံဆောင်နာရက်ွယ်ဆောင်နာမျိုးဆောင်နာသာသနာတော်ဆောင်နာတရားမင်းယမမင်းပြည့်ရှင်မင်းနတ်မင်းကြီး၄ပါးမိုးနတ်သားလေးနတ်သားအထူးအားဖြင့်ရှိအခါကဗုဒ္ဓမြတ်စွာသာသနာတော်မြတ်ကြီးကိုဆောင်ရှောက်တော်မူခဲ့ကြကုန်တော်သာသနာထိတ်ခေါင်တင်ဆရာတော်သခင်အရှင်သူမြတ်တို့နှင့်
အတူတကဝံသာသနာပြုခဲ့ကြကုန်သောမင်းကောင်းမင်းမြတ်တို့နှင့်အတူတကဝံယခုထက်တိုင်သာသနာတော်မြတ်ကြီးကိုစောင့်ရှောက်နေကြကုန်သောနတ်မြတ်နာကောင်းနတ်မင်းကြီးအပေါင်းတို့အား၎င်းအစာထား၍မြင်အပ်မမြင်အပ်အာလုံးသောပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြဟု၍ပေးဝေငှပါကုန်၏အမြဝေသောခဏ၌ဆိုအပ်ခဲ့ပြီးသောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟု၍ခေါ်ဆိုနိုင်ပြီးလျင်ထတူထမြအကျိုးရပြီးလျင်ကိုယ်စိတ်နှဖျားကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအလုံးကြာဓမြအမြယူရာမူကြပါကုန်သောသာဓုအလုံးကြာဓမြအမြယူရာမူကြပါကုန်သောသာဓုအလုံးကြာဓမြအမြယူရာမူကြပါကုန်သောသာဓုကျေးဇူးတော်ရှင်ဗမောဆရာတော်ကြီးနဲ့တို့ကယဟန်တန်ခါများရှင်သာမဏေသာသနာ့ဝင်သီလရှင်များကျောင်းတိုက်သီးသီးဓမ္မယုံသီးသီးဗိမာန်သီးသီးဆုံးလုံးသိအသီးသီးအစရှိသောသူဆောင်းရှောင်းကြသောသူတော်ကောင်းများတရားပွဲအလူရှင်များတရားနာပရိသတ်များဤကုသိုလ်နဲ့ဆက်ပါဝင်များလို့နတ်မြတ်နတ်ကောင်းနတ်အပေါင်းမြင်အပ်မမြင်အပ်အာလုံးသောပရိသတ်တို့ဒီကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေ对，哎呀。